ရခုတင်းပါတင်းပြုတ်လုံးမယ်ထိုင်းနဲ့ကမ္ဘောဒီးယားဝင်ကြီးချုပ်တို့ရဲ့အစည်းအဝေးမှာနိုင်ငံနဲ့ဆက်တရှောင်းအွန်လိုင်းမှာငွေကြေးလိမ်လည်တဲ့ပြဿနာကိုအဓိကတော့ဆွေးနွေးသွားမှာဖြစ်ကြောင်းထိုင်းနိုင်ငံကြီးဝင်ကြီးပမ်ပရီပါဟီတာနူကာရာကပြောကြားခဲ့တယ်လို့ထိုင်း PBS 4မှာဖော်ပြထားပါတယ်အွန်လိုင်းကငွေကြေးလိမ်လည်သူများကစိတ်ပျက်စရာကောင်းပြီးထိုင်းပြည်သူများကိုအလုံးထိခိုက်ညှဉ်းနှံစေခဲ့ကအဲ့ဒီလိမ်လည်မှုတွေကိုချက်ချင်းတိုက်ဖျက်ရန်လိုအပ်ကြောင်းပမ်ပရီကပြောကြားခဲ့ပါတယ်။ထိုင်းဝန်ကြီးချုပ်စထရီဒါတာဗီစင်နဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟိုမန်နက်တို့ကစက်တင်ဘာလ28ရက်နေ့မှာတော့ကမ္ဘောဒီးယားနိုင်ငံဖရမ်မင်မြို့တော်မှာတွေ့ဆုံပြီးအစည်းအဝေးပြုလုပ်ရန်စီစဉ်ထားပါတယ်။ထိုင်းဝန်ကြီးချုပ်စထရီဒါကကမ္ဘောဒီးယားနိုင်ငံကအင်ရှင်ဖြစ်လက်ခံကျင်းပမယ်အရှိတအဝါရှာနိုင်ငံများအသင်းအာဆီယံအစည်းအဝေးကိုတက်ရောက်မှာဖြစ်ပါတယ်။ဒါကြောင့်အဲ့ဒီအစည်းအဝေးကစထရီဒါအတွက်ထိုင်းဝန်ကြီးချုပ်အဖြစ်ပထမဆုံးအချိန်တက်ရောက်မယ်အာဆီယံအစည်းအဝေးဖြစ်လာမှာဖြစ်ပါတယ်။ထိုင်းနိုင်ငံကအွန်လိုင်းကငွေကြေးလှိမ်လည်တဲ့လုပ်ငန်းတွေကိုအမြင့်ဖြတ်ခြေဝန်းရင်ဆန္ဒရှိနေကြောင်းလည်းမစ္စတာပမ်ပရီကပြောကြားခဲ့ပါတယ်။ထိုင်းဒုတိယဝန်ကြီးချုပ်လည်းဖြစ်တဲ့ပမ်ပရီကကမ္ဘောဒီးယားရဲ့အော်ရာမင်းချေခရိုင်ရှိဘန်စတန်ပေါ့မြို့နယ်ထိုင်းရဲ့အာရယာပရာတက်ခရိုင်ရှိဘန်တော့အိုင်လန်နဲ့ဆက်တွေ့ထားတဲ့ထိုင်းကမ္ဘောဒီးယားချစ်ချေဒရာတည်ဆောက်နေတဲ့အခြေအနေတွေကိုလေ့လာကြည့်ရှုရန်အတွက်စကီလိုပြည်နယ်တို့စနေဝါရီ25ရက်နေ့ကတွားရောက်ခဲ့ပါတယ်2022ခုနှစ်အောက်တိုဘာလမှာ2023ခုနှစ်ဩဂတ်လအကြာစကီယိုပြည်နယ်မှာထိုင်းကမ္ဘောဒီးယားနှစ်နိုင်ငံကုန်သွယ်မှုတန်ဖိုးကဘတ်13.6ဘီလီယံထိရှိခဲ့ကြောင်းပန်ဗရီကပြောကြားခဲ့ပါတယ်ထိုင်းနဲ့ကမ္ဘောဒီးယားနယ်စပ်ရှိစလူယန်ကီလိုမီတာ100အကျယ်ရှိတဲ့နယ်မြေဒေသမှာမြေမြုပ်မှိုင်းများကိုရှင်းလင်းရန်အတွက်ထိုင်းစစ်တပ်ကတာဝန်ယူလုပ်ဆောင်ခဲ့တယ်လို့လည်းပန်ဗရီကပြောပါတယ်လက်ရှိမှာအဲ့ဒီနယ်မြေဒေသမှာမိုင်းရှင်းလင်းလုပ်ငန်းစဉ်ကတိုးတက်မှုများရှိနေပြီးမိုင်းရှင်းလင်းရေးအတွက်ကြန့်ရှိတဲ့မြေနေရာဟာ 9.6 ကီလိုမီတာလာကြန့်ရှိတော့ကြောင်းလဲပန်ပရီကပြောကြားခဲ့ပါတယ်